ကျွန်တော်မြင်တာတော့နည်းနည်းသူတို့စိတ်ချရတဲ့သူတွေကိုအရှင်ဦးစားပေးပြီးခေါ်မဲ့သဘောရှိတာပေါ့နော်အဲ့တော့စိတ်ချရတဲ့သူတွေဆိုဘာတွေရှိနိုင်လဲနန်းစီတီယန်တွေရှိနိုင်တယ်ဗျာဝန်ထမ်းတွေပေါ့နော်သူတို့ရှိမှာဝန်ထမ်းတွေလေအဲ့တော့ဒီလူတွေကိုအတိုင်းတာတစ်ခုထိသူတို့ရုံနေပေါ့ဗျာအဲ့ဒီလူတွေဖြစ်နိုင်တယ်ပြီးရင်ကတော့ဂျန်ဖို့ပါတီဝင်တွေပေါ့နော်ဂျန်ဖို့ပါတီဝင်တွေတော့မချောင်းအဲ့တော့ဂျန်ဖို့ပါတီဝင်တွေခေါ်နိုင်တယ်ပြီးရင်တော့ကတော့စစ်သားသားသမီးတွေပေါ့စစ်သားသားသမီးတွေဖြစ်နိုင်တယ်နောက်ပြီးတော့ကတော့ပြောတဲ့အရင်တော့ရှိခဲ့တဲ့ဒါအရန်တက်ဖွဲ့တော့အရန်မီးတက်တို့ပေါ့ဒါမျိုးတွေပေါ့နော်ဒီလိုဟာမျိုးတွေလည်းပဲသူတို့ရဲ့ပထမဦးစားပေးနေတယ်ဒီလူတွေကိုဒါခေါ်နိုင်တယ်ပထမဦးစားပေးခေါ်နိုင်တယ်ပေါ့နော်ပြီးရင်တော့ပြည်သူတွေကလည်းဒါအနေရတော့ရှိတယ်အပီသူတွေကတော့ကျွန်တော်ထင်တယ်ဗျရှေ့တန်းကိုလွတ်တဲ့အခါမှာရောလွတ်မှာပဲဗျ။တော့ဒီလူသားတိုင်းလို့ကိုဒီ trade တဲ့ပုံစံမျိုးဒီကျွန်တော်တို့ပစ္စည်းထမ်းမှုပေါ့နော်။အဲပစ္စည်းထမ်းမှုဒါမျိုးတွေကိုကျွန်တော်တို့အဲပြည်သူတွေကသူတို့သုံးနိုင်မယ်။ပြီးရင်သူတို့လက်နဲ့တက်ဆင်ပေးမဲ့သူတွေကတော့ခုနကပြောတဲ့သူတို့စိတ်ချရတဲ့သူအချို့တော့သူတို့ဥသာပေးခေါ်ပြီးတော့တက်ဆင်ပေးရဒါမျိုးတွေလုပ်နိုင်မယ်ပေါ့နော်။အဲ့တော့ဒါကတော့ဖြစ်နိုင်ခြေရှိတဲ့ကိစ္စ။အဲ့တော့လည်းပဲဘာဖြစ်လဲဆိုတော့တကယ်လဲအဲ့ဒါလုပ်နေပြီ။နောက်ပြီးရိုးရိုးလေးစဉ်းစားကြည့်ဒီအဓိကတော့သူတို့ကဒါအုတ်ကြီးတွေကနေဆင်သွားအောင်အုတ်ကြီးတွေကလည်းစူဆောင်းခိုင်းပါအုတ်ကြီးတွေကစူဆောင်းခိုင်းတဲ့အခါမှာအုတ်ကြီးတွေကပြဿနာဖြစ်နိုင်တဲ့သူတွေကိုတော့သူတို့ပထမဦးစားပေးမစူဆောင်းဘူးသူတို့အစဉ်ပြေမဲ့လူတွေပြောလို့ဆိုလို့ရမဲ့လူတွေဒီလူတွေကိုတော့ဦးစားပေးစူဆောင်းမဲ့သဘောပဲအဲ့တော့ခုနကပြောတဲ့ကျန်းဖို့ပါတီဝင်နန်းစီစီယန်တွေစစ်သားသားသမီးတွေဒီလူတွေကတော့ဒါပထမဦးစားပေးနေနဲ့ပါလာဖို့ရှိတယ်ပေါ့နော်ပါလာရင်လည်းရှေ့တန်းမှာလည်းတည့်တဲ့အချိန်မှာအခုလက်ရှိအခြေအနေကတကယ်ကို standard army ဆိုတဲ့ကောင်တွေတော့မှခွေးပြေးပွက်ပြေးပြေးနေရတယ်ဆိုတော့ဒီလူတွေလည်းမချောင်ဘူးပေါ့နော်။အော်ဒါတွေရှိတယ်ပေါ့နော်။နောက်ပြီးနောက်တစ်ခုကကျွန်တော်ကတော့ချွေးတက်လို့ကျွန်တော်သုံးလိုက်တယ်။ဒီကောင်တွေကဒီကိစ္စကိုလုပ်တာ passive kit တောင်စိုးတယ်ဗျ။ passive kit တောင်ကကျွန်တော်ချွေးတက်လို့ခေါ်တယ်။ဘာလို့ခေါ်လဲဆိုတော့ဒါဒီပေါ့နော်။အသက်ဟိုချွေးထွက်ပြီးတော့ဒီပစ္စည်းတွေထမ်းမိရတယ်ပေါ့နော်။ထမ်းမိရတယ်။နောက်အဲ့တကြောင်လို့တို့တော့ချွေးတက်ဆိုပြီးတော့သုံးတယ်ပေါ့နော်။ဒါပေမဲ့အခုကချွေးတက်ထက်မကဘူးဒီလား။အခုခေါ်မဲ့သူတွေကချွေးရင်ထွက်အောင်မဟုတ်သွေးပါထွက်အောင်အသက်ပါထွက်အောင်။ဘာလို့လဲဆိုတော့ရှေ့တန်းမှာဟိုခမားကိုဟိုအထုပ်ကိုပဲထိုင်ရမှာမဟုတ်ဘူးเนาะအခုအသေးခံတိုင်းပဲပြီးရင်အခုစစ်တပ်ကဘလောက်တောင်ရိုင်းစမ်းရုံပါလဲဆိုရင်တို့အဲ့လိုမျိုးပေါ်တာဆွဲတဲ့သူတွေကိုဒီတိုင်းပြန်မလှုပ်ဘူးဗျဘာလို့လဲဆိုတော့တို့နဲ့တောက်လျှောက်ပါနေတယ်တို့ရဲ့ရက်စရုံမှာမှုတွေကိုတည်နေတယ်သူအစဖြောက်ပြစ်တာအစဖြောက်ပြစ်တာเนาะအဲ့တော့ရှေ့ရောင်မှာဆွဲခဲ့တဲ့ပေါ်တာကနောက်ရွာကျရင်တတ်ပြီးထားခဲ့တာဒါဒီလိုကိစ္စတွေလှုပ်လာအဲ့တော့ဒါကချွေးတက်တာမဟုတ်ဘူးတကယ်ကိုသွေးဟိုအသက်ကိုထွက်မဲ့ကိစ္စဆိုဒီကောင်တွေကတကယ်ကိုဒါဖက်စစ်တပ်ကိုဒါစိုးတဲ့အနေထားလို့ကျွန်တော်တို့ကတော့မြင်တယ်ပေါ့နော်အဲ့တော့ဒါတွေကနောက်ဆက်တွဲတွေအများကြီးဖြစ်လာနိုင်ခြေရှိတယ်အခုကိုပဲတချို့သောဝန်ထမ်းသားသမီးတွေတချို့သောစစ်တပ်သားသမီးတွေတော့တချို့သောနန်းစီဒီယန်တွေတချို့သောကျန်းဖုတ်ပါတီဝင်တွေလည်းဒါလွမြောက်ကြောင်ရှာပြီးတော့ဒါဟိုဒီအဲနီလန်တွေရှာပြီးထွက်ပြေးနေတယ်ဆိုတဲ့သတင်းတွေလည်းကြားနေရပါတယ်သူတို့က10ရက်နေ့မှာသူတို့ဒါကိုအာနာတီရယ်ဆိုပြီးတော့ထုတ်တယ်ပေါ့နော်အဲ့တော့ကျွန်တော်13ရက်နေ့မှာပဲကျွန်တော်ဂျင်ညာချက်တောင်ထုတ်ခဲ့တာရှိတယ်အဲ့အဲ့ဂျင်ညာချက်ထဲမှာလည်းကျွန်တော်တို့ပြောခဲ့တာတစ်ခုပါတာကနောက်လည်းဒါနောက်ဆက်တွဲဂျင်ညာချက်တွေထုတ်သွားမယ်ပေါ့နော်အဲ့တော့အဲ့နောက်ဆက်တွဲဂျင်ညာချက်တွေနေနဲ့ mover ပေါ့နော်ကျွန်တော်တို့ foreign affair ကနေပြီးတော့အဲဝန်ကြီးဌာနနော်နိုင်ငံရေးဝန်ကြီးဌာနကနေလည်းကျွန်တော်နိုင်ငံတကာကိုသိအောင်ကျွန်တော်ထုတ်ခဲ့တာရှိတယ်အဲ့အဲ့နောက်မှာကျွန်တော်တို့ MOHR ပေါ့နော်လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကလည်းဒီလိုမျိုးစစ်သားစုဆောင်းခံရရင်ပေါ်တာဆွဲခံရရင်တိုင်ကြားနိုင်တဲ့ရန်နေရာတစ်ခုကိုကျွန်တော်တို့တိစောက်ပြီးတော့ဒီလင်းတစ်ခုကျွန်တော်တို့ချပေးခဲ့တာရှိတယ်အဲ့နောက်မှာတော့ကျွန်တော်တို့မှာအကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ဆိုတာရှိတယ်အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ကလည်းနောက်ဆက်တွဲစာနာဆောင်ကျွန်တော်တို့ထုတ်ပြီးသွားပြီပေါ့နော်ပထမတစ်ဆောင်ကတော့ဒီစစ်တပ်ရဲ့ဒီအရမစစ်သားစုဆောင်မှုမှာဘယ်လိုနည်းနဲ့မှမပူးပေါင်းမှုကျွန်တော်တားမြစ်မိတ်ပေါ့နော်မပူးပေါင်းမှုတားမြစ်မိတ်ကျွန်တော်တို့ထုတ်တယ်ပြီးနောက်ထပ်တစ်ဆောင်အနေနဲ့ဒီအကြမ်းဖက်စစ်တပ်ရဲ့ဒါစုဆောင်ရေးဗဟိုအဖွဲ့ပေါ့နော်ဒီအဖွဲ့ကိုကျွန်တော်တို့အဲမတရားတင်ကြေညာတယ်နောက်သူ့ရဲ့လက်အောက်ခံအဖွဲ့အစင်းစင်မြို့နယ်ခရိုင်တွေမှာဖွဲ့စည်းမဲ့အဖွဲ့တွေအားလုံးဟာလည်းပဲကျွန်တော်အကြမ်းဖက်အတင်းအကြမ်းဖက်အဖွဲ့ဖြစ်တယ်ဆိုပြီးတော့အကြမ်းဖက်အဖွဲ့အနေနဲ့ကျွန်တော်တို့ဒါကြေညာခဲ့တယ်ပေါ့နော်ဒါတွေကတော့ဒါအခုချိန်ထိလှုပ်ပြီးသားအခြေအနေပေါ့နော်အဲ့တော့ဆက်လက်ပြီးတော့လည်းကျွန်တော်တို့စီမံချက်တစ်ဆောင်ကျွန်တော်ရေးဆွဲနေတာရှိတယ်မူကျန်းတော့ကျွန်တော်ရေးပြီးွားပြီအဲ့တော့အဲ့စီမံချက်ထဲမှာဆိုရင်ဒါ hotline တစ်ခုပေါ့နော်ဒီလူလူအခြေအနေဒါမေးမြန်းနိုင်တယ်စုံစမ်းနိုင်တယ်ဒီလိုဟာမျိုးကိုလည်းပဲကျွန်တော်တို့ hotline တစ်ခုဖွင့်ဖို့လည်းကျွန်တော်စီစဉ်နေတာရှိတယ်လို့ဒီထွက်ပြေးတင်းရှောင်လာမယ်ပေါ့နော်ကျွန်တော်တို့တင်းရှောင်လာမယ်ပြည်သူလူထုကိုတတ်နိုင်တယ်များကျွန်တော်တို့အကူအညီဆောင်ရှောက်ပို့အတွက်တိုင်းသားဖွဲ့နဲ့ပေါင်းဆက်ပြီးဆောင်ရွက်ဖို့ကိစ္စတွေပေါ့နော်ဒါတွေလည်းပဲဒီစီမံချက်ထဲမှာထည့်သွင်းရေးဆွဲနေတာရှိပါတယ်ပထမအဦးဆုံးပြောချင်တာတော့ဒါနိုင်ငံတော်တော်များများမှာလည်းရှိတာကဒီပရန်ကာဝယ်ဖို့ဆိုပြီးလှုပ်ကြတယ်အဲ့တော့ကျွန်တော်တို့မင်းအောင်လိုက်လှုပ်တာတော့ရှင်းတယ်ဒီပရန်ကာဝယ်ဖို့မဟုတ်ဘူးဒီလက်ရှိပြည်တွင်းမှာဘယ်တိုင်းသားချင်းချင်းဖြစ်နေတဲ့ဒီစစ်ပွဲတွေမှာကျွန်တော်တို့ဒါတုံးမှုဆိုတဲ့ရည်ရွယ်ချက်နဲ့ဒါလှုပ်တာပေါ့နော်ဒါရှင်းတယ်ဒါပေမဲ့လည်းသူကကတော့ပြောတယ်ပေါ့မိကုန်းတွေရှိလာပြီလေမင်းဘာဖြစ်လို့ပြည်ပရန်လည်းဘာမှမရှိပါပဲနဲ့နော်ပြည်သူချင်းချင်းတိုက်နေတဲ့စစ်ပွဲကိုငါတို့လွတ်မှာလားဆိုတော့မိကုန်းတွေရှိလာတော့သူကတော့ပြည်ပရန်ရှိလာပြီဆိုတော့ဟိုနာရေးရှင်းမျိုးသူပေါ်ကျင်တဲ့သဘောပေါ့နော်အဲ့ဒါအဲကြောင့်မလို့ဒါဖြစ်နိုင်လဲဆိုတော့အိန္ဒိယနိုင်ငံမျိုးရန်စတာမျိုးပေါ့ရန်စတာဆိုတော့သူကိုယ်တိုင်တော့စကြမှာစအောင်ပါဗျာနော်သူကတော့ကလင်ကကျင်းနီလန်ပေါင်းစုံနဲ့နော်အခုလည်းဒီရဟိုတော်တော်များများဟိုဘက်တိုင်းပြည်ကိုဟိုဘုံကြသွားတာတွေ
တော့နည်းနည်းကြီးဝင်သွားတာဒါလေးလည်းရှိနေတော့ကျွန်တော်ထင်တယ်ဒီတချို့တော့ဒီဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးထိုင်းလိုနိုင်ငံမျိုးစသဖြင့်အိန္ဒိယချင်းနိုင်ငံတွေကိုတွားတွားပြီးတော့ဒီရန်စတဲ့လုပ်ရက်တွေပေါ့နော်ဒါကလင်ကကျစ်နီးတွေတုံပြီးရန်စတဲ့လုပ်ရက်တွေလည်းအများကြီးဒါလှုပ်လာနိုင်ခြေရှိတယ်လို့ကျွန်တော်ကမြင်တယ်အဲ့လိုမျိုးဖြစ်မှသာလဲအော်တွေ့လားငါတို့မှပြပရန်ရှိနေတယ်ဆိုတော့အဲခေါင်းစဉ်ကိုတို့တော့တတ်နိုင်ပါပေါ့နော်အဲ့ဒါကြောင့်ဒါတွေကိုလည်းပဲကျွန်တော်တို့ဒေါ်လာအင်တက်ဖွဲ့ဝင်တွေရောနော်ပြည်သူလူထုရောနောက်ပြီးအထူးသဖြင့်အင်ဂျင်နိုင်ငံတွေကိုဒီရောအနေနဲ့ပေါ့နော်ဒါတို့တော့ဒီကိစ္စကိုတော့တတိချက်စေချင်ပါဘာဖြစ်လဲဆိုတော့တော့ကနာနိုင်ငံတကာပြပရန်ကိုကာကွယ်ရတယ်ဆိုတော့ကိစ္စကထင်တယ်လို့တော့မလွယ်ဘူးဒေါ်လာဖိနိုင်ငံမှာတော့လွယ်လွယ်ကူကူအဆင့်မတိုက်ဘူးညာနော်အဲ့တော့အဲ့ဒါထင်တယ်လို့အဲ့တော့ဘာဖြစ်လဲဆိုတော့ဒီဘက်မှာပဲဟာငါတို့ဗမာတွေကိုအခြားလူမျိုးကစော်ကားတယ်ဆိုတော့ကိစ္စမျိုးကြီးအဲငါတို့လူမျိုးတွေငါတို့ဘာသာဝင်အခြားဘာသာကြားဆော်ကားရဲဆိုအဲ့လိုမျိုးပြည်သူတွေကြားထဲမှာပဲရန်ကပြန်ခွဲပြစ်တာပေါ့နော်အမှန်ပါတော့ကျွန်တော်တို့ပြည်သူတွေကတော့ရှင်းတယ်ရန်ကစီးကပြတ်ပြီးသားနော်ပြည်သူလူထုနဲ့ဒီအကြမ်းဖက်စစ်တပ်နဲ့ရန်ကစီးပြတ်ပြီးသားပဲဒါပေမဲ့သူတို့ကတော့အဲ့ဒီဟာကိုသူတို့ကပျောက်သွားအောင်အခြားသောရန်သူတွေပေါ့နော်အဲဘယ်လူမျိုးနဲ့ဘယ်လူမျိုးဘယ်ဘာသာနဲ့ဘယ်ဘာသာဆိုတဲ့ကိစ္စကိုပြန်ပြီးတော့မှုေ့ကျင်တယ်လူမျိုးရင်းမိဘာသာရင်းမိမှုေ့ကျင်တဲ့သဘောတွေတွေ့လာရတယ်ပေါ့နော်အဲ့တို့ကြောင့်မို့ကျွန်တော်တို့အဲပြည်သူတွေကိုတော့ကျွန်တော်ကယုံတယ်ဒါတွေကကျွန်တော်တို့တွေအနေနဲ့ဒါတွေကကြုံပြီးသားကိစ္စတွေပေါ့နော်နောက်ပြီးကျွန်တော်တို့မှာဘုံရန်သူလည်းပြက်ပြက်သားသားဒီအကြမ်းဖက်စစ်တပ်ဆိုတာကြီးကလည်းရှိနေဖြစ်တဲ့ကြောင့်လို့ဒီဟာကတိတ်ပြီးတော့တို့အောင်မြင်လိမ့်မယ်လို့တော့မထင်ဘူးဒါပေမဲ့ကျွန်တော်တို့ပေါ့ပေါ့တန်တန်တော့ကျွန်တော်နေလို့တော့မရဘူးခုနကပြောတဲ့ဝါရဖြန့်ရုံနဲ့မကပဲနဲ့အခြားသောနီးနာတွေလည်းတို့ဘက်ကတုံးလာနိုင်ရဲ့ရှိရတဲ့ကြောင့်လို့ဒါတွေကိုတော့အဲခေါင်းထဲမှာအနေနဲ့တတိထားပြီးတော့ပေါ့နော်စနစ်တကျတုံ့ပြန်နိုင်ဖို့လို့မထင်ပါဘူးဗျဟိုပါပေါ့ကျွန်တော်တို့ဒီစစ်ရဲ့သဘောတရားမှာတော့အတက်အဆုတ်ဆိုတာရှိတာပေါ့နော်အဲ့တော့ calling ကအဲကျွန်တော်တို့ပြန်ပြီးတော့စစ်သဘောအရာပြန်ပြီးတော့လက်လှုပ်ထားတာတွေရှိတယ်ဒါပေမဲ့လည်းအဲ့ calling ကအဆုတ်မှာဒီဘက်မှာကျွန်တော်တို့ဒီပြည်လဲဘူးလို့နေရာမျိုးတွေနော်တရားတွေကျွန်တော်တို့တိမ့်ပိုက်ထားတာတွေကျွန်တော်တို့ရှိလာတယ်အဲ့လိုပဲဒီကရင်ဘက်မှာဆိုလည်းဒီ concrete မှာဒါကျွန်တော်တို့အတိုင်းအတာတစ်ခုထိမြို့တစ်မြို့လုံးရဲ့နှီးပါပေါ့နော်ကျွန်တော်တို့ဒါတိမ့်နိုင်မှုစူးစမ်းနေတာတွေလည်းရှိတယ်နောက်ပြီးခုနကပြောတဲ့တိုင်းသားတွေရဲ့စုစည်းမှုရုံးထမှုပေါ့နော်ဒါကိုလည်းဒါအလေးပေးကျွန်တော်ကပြောချင်တယ်ပေါ့နော်အဲကျွန်တော်တို့တောက်လျှောက်ဒီ run year plan တော့ကကျွန်တော်ကြွေးကြော်ခဲ့ကြတတန်တဲ့ညီတချီတဲ့ရုံးဆိုတဲ့ကိစ္စပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ငံရဲ့သဘောတရားကတော့ဟိုအစုအဖွဲ့တွေရှိတယ်တိုင်းသားအင်အားစုတွေလည်းများတယ်များတဲ့အခါမှာတကယ်တမ်းအားလုံးအကုန်လုံးတပြိုင်တတန်တဲ့ညီပြီးတော့တချီတဲ့ရုံးဖို့ဆိုတဲ့ကိစ္စကတော်တော်လေးတော့ဒါစူးစမ်းယူရတယ်ပေါ့နော်အဲ့တော့အဲ့ကျွန်တော်တို့ကအဲ့ဒါကိုတောက်လျှောက်စူးစမ်းခဲ့တယ်ပေါ့နော်စူးစမ်းတဲ့အခါမှာအခုတော့ဒါအသေးအပွင့်တွေကကျွန်တော်တို့ဒါရှိလာပြီပေါ့အဲ့တော့ကျွန်တော်တို့ရဲ့စူးစမ်းမှုတွေလည်းပါတယ်လို့ဒီ NUG အနေနဲ့ပဲဖြစ်ဖြစ်နောက်တိုင်းသားတွေနဲ့ပြီအကုန်လုံးဝိုင်းပြီးတော့စူးစမ်းကြတဲ့စူးစမ်းမှုတွေလည်းပါတယ်လို့ဒီအခင်းချင်းပေါ့အခင်းချင်းကလည်းအိဘက်ကိုဖြူဖြူရောက်လာတဖြည်းဖြည်းနဲ့အချမ်းပတ်စစ်တပ်ဟာရှုံးတော့မယ်ဆိုတော့ဒါအားလုံးကနားလေလားသဘောပေါက်လားတော့အဲ့မှာဆိုအခုဆိုရှမ်းတောင်လိုနေရာမျိုးမှာအစပေါ့နော်ဒီ SSPP ကဒါဒေါ်လာအိမ်မှာဝင်ပါတယ်ဆိုတဲ့အနေအထားမျိုးတွေရှိလာပြီပေါ့နော်အဲ့လိုပဲဒါမွန်ဆိုရင်လည်းဒါအချိန်တစ်ချိန်တစ်ခါတော့ကတော့မွန်ရဲ့မွန်ကတော်တော်လေးကျင်းတာပေါ့နော်ကျင်းတဲ့အခါကျတော့အချိန်လေးအချိန်ခါရတို့ကဒါသူအခြားသူတွေမပါသေးပဲနဲ့သူကပဲရုံးထလိုက်တဲ့အခါမျိုးဆိုရင်ဒါအချိန်မုန်းခံရနိုင်တယ်ပေါ့နော်သူတို့ရဲ့စစ်အင်အားရနောက်နေမြေနေထားရအဲ့တော့အခုတော့ကျွန်တော်တို့ကအများကြီးခွင်လန်းတာလာတဲ့အခါမှာဒါမွန်ကလည်းပဲဒါပါလာတဲ့နေထားရရှိတယ်အဲ့လိုပဲကတော့နေပြည်တော်ဦးတည်တာဆိုတော့ KNU ကပြောတာပေါ့နော် KNU ကလည်းဒါမျိုးသိမ်းတိုက်ပွဲတွေထက်ပေါ့နော်တို့ကတော့ဒါဒီစစ်တပ်ရဲ့အတင်းလုံးဖြစ်တယ်မို့နေပြည်တော်ကဒါဦးတည်ပြီးတော့တို့တော့သွားမယ်ပေါ့အဲ့တော့ကျွန်တော်တို့ NUG နေနေလမ်းမြောက်အလုံးနေပြည်တော်တို့ဆိုပြီးတော့ကျွန်တော်တို့ကြွေးကြော်ခဲ့တာဒါကြွေးကြော်ရုံတက်တက်မဟုတ်ဘူးပေါ့နော်ဒီနောက်မှာ plan တွေကျွန်တော်တို့ရှိတယ်ပေါ့နော်တဖြည်းဖြည်းနဲ့တော့ကျွန်တော်တို့ဒါနေပြည်တော်ကိုချင်းကတ်တဲ့အကိစ္စတွေဒါတွေကတော့ဒါရုံလုံးပေါ်လာမယ်နေထားပေါ့အဲ့တော့ပြောချင်တာကတစ်ဖက်မှာအချမ်းဖတ်စစ်တပ်ကတော့ဒီအဲ့ဒါမှစစ်သားစစ်ဆောင်ရေးဆိုတဲ့ကိစ္စကတော့တို့ရဲ့ဒါနောက်ဆုံးကြိုးပမ်းချက်လို့ပဲကျွန်တော်ကတော့မြင်တယ်။တော့အဲ့ကြိုးပမ်းချက်ကိုကျွန်တော်တို့ပိုင်ပိုင်နိုင်နိုင်သာကျွန်တော်တို့ဒါတုံ့ပြန်ပြီးတော့ကျွန်တော်ဆောင်ရွက်နိုင်ငံကြော်လာနိုင်မယ်ဆိုရင်တော့ဒါသူ့ရဲ့နောက်ဆုံးကြည်ပဲ။ဒီထက်ပိုပြီးသူ့ဘာမှလုပ်စရာမရှိတော့ဘူး။အဲ့တော့ကြောင့်မို့ကျွန်တော်တို့ကတော့တစ်ဖက်ကလည်းဒီစုစည်းမှုတွေအားကောင်းလာတယ်။နော်ကျွန်တော်တို့တော်လိုင်းရေးမှာတတန်နဲ့ညီပြီးတော့တချီတဲ့ရုံးကြမဲ့ကာလကတဖြည်းဖြည်းနဲ့တော့ရာနှုန်းပြည့်ပြီးပါဖြစ်လာပြီပေါ့ဗျာ။အရင်တော့ကတော့ဟိုအဖွဲ့ကြံဒီအဖွဲ့ကြံပေါ့။ဒီဖြစ်နေတော့ရာနှုန်းမြင့်နေပြဖြစ်လာတဲ့အချိန်နဲ့ဒီဘက်ကစစ်တပ်ဂျမ်းဘတ်စစ်တပ်ဘက်ကအကြတယ်ပေါ့နော်အဲအဲ့ဒီဟာတွေကတော့အခုဒါတိုက်ဆိုင်နေတဲ့အချိန်တွေတခုတော့ရောက်လာပြီလို့ကျွန်တော်တို့ကတော့မြင်တယ်အဲဒါပေမဲ့တခုရှိတာကတော့ဒါရက်ဆက်မှုတွေပေါ့နော်ရက်ဆက်မှုတွေကျွန်တော်တို့ဒါပြီးခဲ့တဲ့ပတ်တုန်းကလည်းကျွန်တော်ပြောခဲ့ပါတယ်နော်ဒီတိုင်းတော့တိုင်းပြည်ကိုလော်လော်လေးနဲ့တို့ကလက်လွတ်မှာမဟုတ်ဘူးသူများကိုပေးလိုက်ရမယ်ဆိုရင်တော့မစားတဲ့အမဲဆိုရင်တော့တဲနဲ့ပတ်သွားအောင်အဲ့တော့ဒါဒီဒဏ်ကိုတော့ကျွန်တော်တို့ဒါတော်တော်ခံရမယ်သဘောရှိတယ်ကျွန်တော်တို့တွေရဲ့
တော်လိုင်းအင်အားစုတွေဒါဖမ်းခံနေရတာရှိတယ်ပေါ့နော်အဲအဲ့ဒါတွေကိုထပ်ပြီးပြောမယ်ဆိုတော့ကျွန်တော်တို့ကကောင်းဆောင်တွေအစပေါ့နော်ကျွန်တော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်သမ္မတကြီးတို့ကအစဒါဒီကောင်တွေရဲ့လက်ထဲမှာရှိတယ်ပေါ့နော်ဒီလူတွေရဲ့လုံခြုံရေးနဲ့ဒီလူတွေရဲ့အသက်အန္တရာယ်လည်းကျွန်တော်တို့ကအမတန်စိုးရိမ်ရတယ်ဘာလို့လဲဆိုတော့တစားကန်လူစုဂိုင်းဂိုင်းတစ်ခုကတစားကန်ဖမ်းထားသလိုဖြစ်နေတာလေနော်အဲ့အဲ့တော့ကြောင့်မို့ဒါတွေကိုလည်းပဲကျွန်တော်တို့တွေတေချာစဉ်းစားပြီးနိုင်ငံတကာအနေနဲ့လည်းဒါတွေကိုထည့်သွင်းစဉ်းစားဖို့လိုတယ်ဆိုတော့ကျွန်တော်ကတော့ပြောချင်တာပေါ့နော်အဲ့တော့ဒေါ်လာရေးကတော်ရင်ဘက်ကအကောင်မောင်းတန်နဲ့เนาะကျွန်တော်တို့နောက်ဆုံးတိုက်ပွဲကိုအဆုံးသတ်တိုက်ပွဲကိုနှွှဲရမယ့်အချိန်ရောက်လာတယ်လို့ပဲတစ်ဖက်ကရက်ဆက်ကြမ်းကြုတ်မှုတွေရတယ်တော့လူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေရတယ်ဒီထက်ပိုပြီးတော့ဒါမြင့်လာနိုင်တဲ့အနေအထားတွေဒါရှိနေတယ်လို့ပဲကျွန်တော်ကတော့ဒါသုံးသပ်ချင်ပါတယ်အဲ့တော့ပြောချင်တာကတော့ဒေါ်လာရေးကတော့အချိန်ကိုမြင့်လာပြီအဲ့လိုပဲစစ်တပ်ဘက်ကလည်းအဖက်ဘက်ကနေဒါယိုရင်းပြက်စီပြီးတော့ကြာဆုံးနေပြီပေါ့နော်အဲ့တော့စဉ်းစားမှာပဲမင်းအောင်လိုင်းကတော့တေးကြတယ်လေသူကတော့သူကြမ်းရသလောက်ထိုးကြွေးမယ်ပြန်သူလွတ်မြောက်လွတ်မြောက်လမ်းသူရှာပြီးသားဖြစ်မှာပဲအဲဒါပေမဲ့အဲ့ဒါကတကယ်လွတ်မြောက်မှာလားမသေးကြဘူးပေါ့ဗျာနော်မသေးကြဘူးအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီပြည်တွင်းဥပဒေတွေနဲ့လည်းဒါရေးယူနိုင်ဖို့ရယ်နိုင်ငံတကာဥပဒေတွေနဲ့လည်းဒီလိုဒီစစ်ရာဇဝတ်ကောင်တွေကိုရေးယူနိုင်ဖို့ရယ်ကျွန်တော်တောက်လျှောက်ကျွန်တော်စ조사ခဲ့အမှတ်တမ်းတွေလည်းတောက်လျှောက်ကျွန်တော်တို့တင်ထားတာရှိတယ်ပေါ့နော်အဲ့တော့ဒီတော်လန်ရေးမှာအရေးကြီးဆုံးကတော့ဒါပဲနော်ကျွန်တော် impunity လို့ခေါ်တဲ့ပြည်ထောင်မှာကင်းလို့ခွင့်ဘယ်သူမှကျွန်တော်တို့မပေးဘူးအဲ့တော့သူ့ဘက်ကရုရှားပြည်ပြည်တရုတ်ပြည်ပြည်လေနော်အဲ့သူပြေးနိုင်တယ်လို့ပြေးပေါ့နော်ဒါပေမဲ့သူ့ရဲ့ဒီဘက်မှာသူ့ကိုဖမ်းဆီးဖို့ကိစ္စတွေတော့သူ့ကိုအပြစ်ပေးရေးယူဖို့ကိစ္စတွေကတော့ဒါသူတည်တဲ့အထိရှောင်ပုံးနိုင်တော့လဲလွတ်ရင်လွတ်မှာပေါ့နော်ဒါပေမဲ့ဒါတွေကတော့ဒါရှိနေမဲ့သဘောသူအေးချမ်းနေနိုင်မှာမဟုတ်တဲ့သဘောရှိပါတယ်လို့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒေါ်လာရေးကိုအောင်လုပ်မယ်ပြီးရင်ဒေါ်လာရေးအောင်တဲ့အခါမှာခုနကပြောတဲ့ဒီ၃နှစ်ကျော်ကာလအတွင်းနော်ဒီအကြမ်းဖက်စစ်တပ်ကသူတွေကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေနော်လူသားမျိုးနွယ်ကိုဒါကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေမှာတာဝန်ရှိတဲ့သူတွေအကုန်လုံးကတယောက်မကျန်တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့တော့ကျွန်တော်ဒီလူတွေကိုအပြစ်ပေးစီရင်နိုင်ဖို့ကိုလည်းပဲဒါဆက်လက်ပြီးတော့ဒါစူးစမ်းသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကြိုက်တဲ့နေရာပြေးပါเนาะဒီသူ့ရဲ့ရာဇဝတ်မှုတွေသူကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကတော့သူ့နောက်ကလည်းအရှိတ်လို့အများနဲ့ဒါလိုက်နေအောင်မှာလို့ပဲပြောချင်တယ်